ဒါညာဦးတိရှုအားပေးနေတဲ့ပြည်သူများအားလုံးပဲမင်္ဂလာပါအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့MRTV Traveler ရဲ့ခီးသွားတိုင်းရာဒီအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။MRTV Traveler ဆိုတာကတော့မြန်မာတိုင်းငံလုံးမှာရှိတဲ့ခီးသွားအရင်းမြစ်တွေနဲ့အဲ့ဒါတွေနဲ့သက်ဆိုင်တဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးနေတာပါ။ ပြည်သူများရှင် အခုကာလကတော့ပြည်သက်တွေလည်းသိတဲ့အတိုင်းပဲ COVID-19 ကပ္ကရောဂါရဲ့အနေရနဲ့ရင်ဆိုင်ကြုံတွေ့နေရခြင်းလို့ပြောလို့ရပါတယ်။အဲ့ဒီအတွက်ကိုလည်းပြည်သက်တွေအနေနဲ့တကိုယ်ရေကျန်းမာရေးနဲ့လျော်ညီတဲ့အမှုစဉ်ခေါင်းတွေနဲ့အတူတကွာလိုက်နာကြင့်ကြံနေထိုင်ကြပါလို့တိုက်တွန်းချင်ပါတယ်။ပြီးတော့လည်းအခုကာလကလူစုလူဝေးပြုလုပ်တာတွေခီးသွားလာတာတွေကိုတော့အနည်းငယ်များတော့ကန့်သတ်ထားတာပေါ့နော်။ဒါကြောင့်မလို့ MRTV Traveler အဖွဲ့အနေနဲ့လည်းဒီကာလအတွင်းမှာခီးတွေဘာတွေမသွားကြဘဲနဲ့ဟိုရင်းကသွားခဲ့တဲ့ခီးစဉ်တွေထဲမှာပြည်သက်တွေအကြိုက်ဖြစ်စေမဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကို ခီးသွားထိုင်ရည်အနေနဲ့ပြန်လည်ရွေးချယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အခုပထမဆုံးအနေနဲ့ချင်းမီနယ်တောင်ပိုင်းရဲ့အထင်ကြီးရနေရာတနေရာကိုခေါ်သွားခြင်းပါတယ်။ကျမတို့ရဲ့အစီအစဉ်ကိုကြည့်ရှုအားပေးကြပါအောင် ချင်းမြင့်နယ်မှာကအထင်ကြီးရနေရ၃နေရာရှိပြီးတော့အဲ့ဒါတွေကချင်းမြင့်နယ်တောင်ပိုင်းမှာဆိုရင်နာမည်၃မြို့နဲ့ထင်ရှားကျော်ကြားတဲ့ဝီတိုရီယာတောင်ပြီးတော့ဘုံတလာရေတခွန်ချင်းမြင့်နယ်မြောက်ပိုင်းမှာဆိုရင်အသေးပုံရိရေကန်တို့ဖြစ်ပါတယ်။အဲ့ဒီတွေကမှာအဆင့်တွေအများကြီးနဲ့တူတာယာလှပနေတဲ့ဘုံတလာရေတခွန်ကြီးရဲ့သဘာဝအလှပတွေကိုအတူတကွခန်းစားကြည့်ကြရအောင်ပါ။ ဆွဲဆွဲဘတ်တုံးနေလိုက်တော့ဒါရရတင်တင်တင်ရိုက်ပြည်သက်များရှင်ကျမတို့တွေထီဆောင်းရွာထီတော့ကားသွားလို့များလောက်တော့ကျမတို့ကနည်းနေလို့ဒီကနေပြီးတော့ပဲဒါဆိုင်ကနေနဲ့သွားကြပါရှင်ကျမတို့အားလုံးပေါင်း600ဆိုင်ကယ်6စီနဲ့သွားကြပါဝိုင်း ရှင်အခုဆုံတော့ကျမတို့တွေထီဆောင်းရအောင်တော့ရောက်လာပါပြီကျမတို့တရားနေပြီးတော့ဒါဆိုင်ကနေထက်သွားရအောင်ပါပါဟိုးဟိုးမှာရေတကူကြီးလမ်းမြင့်နေရပါရှင်တရားမြင်ရတာတော့အရင်လာနေတယ်ရှင်ကိုကျမတို့ဆိုင်ကနေထားခဲ့ရအောင်ပါပေါ့ ဒါဆိုရင်ရှေ့လမ်းရှောင်းရတော့မယ်ထရကင်လောက်လောက်ရှိလဲအခုမာယဘယ်လိုပါလို့ခုနှစ်ဖာလုံလောက်ရှိမယ်လမ်းရှောင်ဘယ်လောက်ကြာမယ်ကိုအဲ့ဒါဆိုရင်ဟိုပုံပါပဲမူကြီးတယ်ဆိုပြန်ပြန်ရှောက်ရင်တော့15မိနစ်လောက်တော့အဲ့လောက်ပါဝါးโอเคစီးပြည်တယ် ဟုတ်ကဲ့ဒါလမ်းတွေ့ရောက်ပြီလား ကျော်ပြီ
ตอมบ่นบ่นจ่อได้อะสู้ยောက်ขั้นนี้ไปบ่อสิ่งลงไปจับไปอ้าวอ๋อจ้ารู้ดิขนาดเพิ่งหาไปแล้วกูเสร็จไปละแกบ่พี่เยรกุนเนี่ยเราตะต่อเลยนี่ละพี่ရှင်จ้ารู้ขนาดละแกได้ล่ะเนาะอสินไล่อสินตะเลยเนี่ยอสินไล่ตะไล่ไปกูดิอาชีพสอยเนาะลงอสินไล่ไม่ได้ရှင် ပြည်သူများရှင်ဘုံထလာရေတကုံကြီးရဲ့တီနီယာကိုတိကျပြောရမယ်ဆိုရင်เนาะချင်းမိနယ်တောင်ပိုင်းမတူဘီမြို့နယ်ဖနိုင်ကျေးရွာအုပ်စုထီဆောင်ရွာရဲ့တောင်ဘက်မှာတည်ရှိတာပါကျမတို့တွေအဲ့တော့မမေရရနေနဲ့ရေတကုံကြီးတွေသွားတဲ့အခါမှာကားနဲ့ရောဆိုင်ကယ်နဲ့ရောခြေခြေအနေနဲ့ထရက်ကင်မှာလမ်းလျှောက်ခဲ့ကြပါတယ်ကားနဲ့သွားလို့ရတဲ့အထိကိုကားနဲ့သွားကားသွားလို့မရတော့တဲ့အခါမှာဆိုင်ကယ်စီဒ
ရှင်ဒီကနေပြီးတော့ရေတကုန်အဆင့်၄ရှိတဲ့နေရာသွားမှာပါကျမတို့တွေကရေတကုန်အဆင့်၃ဆင့်ရောလမ်းမြင်ရတယ်ရှင်အိုးပေါ်မှာတဆင့်ပြီးတော့ဒီမှာဒုတိယဆင့်ပြီးတော့တတိယဆင့်ရေတကုန်အဆင့်၄ရောတော့အိုးပါအောက်နားလေးမှာရှိနေတာရှင်ကျမတို့အဲ့ဒီကိုဒီကနေပြီးတော့ဆင်းပြီးတော့သွားကြရမှာရှင်ကျမတို့တို့လိုက်ခဲ့ပြီးပါဦး ရေကွန်ကြီးရှိရစီကိုရောက်လာပါပြီဒီရေကွန်ကြီးကဆိုရင်တော့ကျမတို့မြန်မာနိုင်ငံရဲ့တံပိုးမဖြတ်နိုင်တဲ့ခီးသွားရင်းမြစ်တစ်ခုဖြစ်တယ်လို့ပဲတောတောင်တဘာဝရှုခင်းလှပတွေနဲ့အတူရှင်တွဲပြီးရှိနေတဲ့ရေကွန်ကြီးတစ်ခုဆိုရင်လည်းမမားပါဘူးကျမတို့ရောက်လာတဲ့အချိန်ကဒါရင်းနေနေတဲ့အချိန်နဲ့ရှင်အခုလောက်ရင်းနေတဲ့အချိန်မှာတော့မှရေကွန်ကြီးကတော်တော်လှနေတာရှင် ဒါရှင်များတဲ့အချိန်တွေမှာဆိုရင်တော့ဘလောက်တောင်လှမ်းလိုက်မယ်မသိဘူးရှင်ကျမတို့တွေရေတခွန်ကြီးရဲ့အနည်းဆုံးနေရာထိသွားကြည့်ကြရအောင်ပါဘုံတလာရေတခွန်ကြီးနဲ့ပတ်သက်ပြီးတော့လဲစိတ်ဝင်စားစရာကောင်းတဲ့ဌာနကြီးဆန်းဆန်းအကြောင်းအရာတခုရှိပါတယ်အဲ့ဒါကရေတခွန်ကြီးမှာဆိုရင်တကိုးကြီးပြီးတော့ထူးဆန်းတဲ့နမိန်တစ်ပါးနေထိုင်နေတဲ့သူ့တို့မနက်စောစောမြူရီစိုင်းနေတဲ့အချိန်တောင်စိတ်
lo kore win yin ni tanya yaku tware kama so yin di pong dala yer gwin bo wa ni phet pi lo twa ba de de da ga lo di da kan ni pyo cha de ma sat ya sa so ni de phit ba de
Semalam MRTV travel apa dah ni? Ya, kita buat macam yang ini ni masuk ni. Di bawah dalam yang ini ya, dekat itu bawah asal tu ni. Tanya lapar tu yang ini lepas barai. Rida di ini ni, bawah dalam yang ini ya, apa yang jual apa ni? Cepat ni dah mai, tengah ni ni ada ni alu tempat dah ni. Bawah dalam yang ini yo, di sisi ni kau kau ni yang dua dulu kan saya lagi melulu, melayu ni barai. Nampak le, sebenarnya kau ni, jangan ada kau kau, biar biar biasa macam ni.